ဒီနေ့တော့ကျွန်တော်တကြောနဲ့တကြောကြားထဲမှာနားချိန်နဲ့ပတ်သက်ပြီးတော့မှကျွန်တော်နည်းနည်းလေးပြောပြပေးမှာပါเนาะကျွန်တော်ကနားချိန်ကတော့အများအဖြစ်တော့ကျွန်တော်တို့ကကိုယ့်ရဲ့ကစားတဲ့ပေါ်လဲမူတည်တယ်ခန္ဓာရည်ပေါ်လဲမူတည်ပြီးတော့မှကျွန်တော်တို့ကကွဲပြားသွားတာလေးတွေရှိတယ်ပေါ့เนาะဒါပေမဲ့အခုကျွန်တော်ပြောပြတာကတော့ကျွန်တော်ရည်ပူရအားဖြင့်ဘယ်လိုနေရာကျရင်ဘယ်လိုနားရမယ်ဆိုတဲ့ဟာလေးကိုကျွန်တော်ကပြောပြပေးတော့မယ်ပေါ့เนาะအများအဖြစ်ဆိုရင်ကျွန်တော်တို့ကဒီခန္ဓာကိုယ်ရဲ့အပေါ်ပိုင်းကစားရတဲ့လေ့ကျင့်ခန်းနေဆိုရင်ကျွန်တော်တို့က2မိနစ်ကနေ3မိနစ်လောက်နားပေးရင်ရတယ်ပေါ့နော်ကျွန်တော်တို့ကပို့ပြီးတော့မှပင်ပန်းတဲ့ဒီအောက်ပိုင်းတွေပါတယ်ကိုထိုင်တဲ့အခါကျရင်ထိုင်ထားတွေစကွက်တွေပါတယ်ထိုင်တဲ့အခါကျရင်တော့နားချိန်ကတော့နည်းနည်းလေးတော့ပို့ယူပေးဖို့လိုတယ်ပေါ့လေအနည်းဆုံးကတော့3မိနစ်ကနေ5မိနစ်လောက်ကိုနားပေးဖို့လိုပါတယ်ဒါပေမဲ့ကျွန်တော်တို့ကခြေသလုံးတွေပါတယ်စောတဲ့အခါကျရင်တော့အဲ့လောက်လေးနားပေးဖို့တော့မလိုဘူးပေါ့နော်ပြီးရင်ဘယ်ဒီပါတွေရိုက်တဲ့အခါကျရင်ကျွန်တော်တို့အကြာဆုံးဆိုရင်10မိနစ်နော်10မိနစ်နဲ့10မိနစ်အောက်ကိုပဲကျွန်တော်တို့ကနားပြီးမှအဆင်ပြေပါမယ်ဗျကျွန်တော်တို့ဒီလိုတကြောနဲ့ဆော့ပြီးတော့နားတဲ့အခါကျရင်ကြားထဲမှာဒီလိုကြီးအတိအကျနားရမယ်လို့တော့ကျွန်တော်တို့ကသတ်မှတ်ထားတာတော့မရှိဘူးပေါ့နော်ဒါကတော့ကိုယ့်ရဲ့ခန္ဓာရည်ပေါ်လဲမူတည်တယ်တချို့ကအလေးတွေအကြီးကြီးဆော့တဲ့အခါကျရင်ပို့ပြီးတော့မှပင်ပန်းတာတွေပါတယ်ရှိတယ်အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးခါကျရင်ကိုကပို့ပြီးတော့မှနားပြီးဖို့လိုတယ်ပေါ့ပြီးရင်သူကဒီအောက်ပိုင်းကိုစောတဲ့ခါကျရင်ကျွန်တော်တို့ကဒီထိုင်ထားတစ်ခုပဲသူကပင်ပန်းတာပေါ့လေကျန်တဲ့ဒီခြေတွေစပ်ပြီးစောရတဲ့ဟာ leg press လိုမျိုးဟာပေါ့နော်အဲ့လိုမျိုးဟာတွေစောမယ်ပြီးရင်ဒီကျွန်တော်တို့ရဲ့ဒီဒူးကနေကွေးဆန်ဒီလိုစောရတဲ့ဟာတွေဆိုလဲသူကပင်ပန်းမှုနည်းတယ်ပေါ့နော်အဲ့လိုမျိုးဆိုရင်သူကနားဖို့ကအကြာကြီးနားစရာမလိုဘူးပေါ့လေကျွန်တော်ပြောတာကဒီထိုင်ထားလုပ်တဲ့ခါကျရင်သူကပိုပင်ပန်းတဲ့အတွက်ကြောင့်မလို့3မိနစ်နဲ့5မိနစ်ကိုနားပေးဖို့လိုပါတယ်တချို့ကျတော့လဲခန္ဓာရည်သိပ်မကောင်းတဲ့လူဆိုရင်လဲကိုယ်အဆင်ပြေတယ်လို့နားပေါ့ဗျာတချို့ကျတော့လဲခန္ဓာရည်တအားကောင်းနေတယ်ဆိုရင်လဲအဆင်ပြေတယ်လို့နားပေါ့ဗျာအခုကျွန်တော်စော့နေတဲ့ပုံစံရဲ့ဂျားတွေကကျွန်တော်နားတဲ့ဟာလေးကိုကျွန်တော်ကပြောပြပေးခြင်းဖြစ်ပါတယ်အခုကကျွန်တော်ကရေပူရအားဖြင့်ကိုနားရမယ့်အချိန်ကိုကျွန်တော်တို့ကတီးအောင်လို့ပြောပြပေးခြင်းဖြစ်ပါတယ်လူတယောက်နဲ့တယောက်ကခန္ဓာရည်မတူဘူးကိုစော့ကစားတဲ့နည်းစနစ်တွေလည်းမတူတဲ့အတွက်ကြောင့်မလို့ကွဲပြားမှုတွေတော့ရှိနိုင်တာပေါ့နော်ဒါကတော့ကျွန်တော်ခံယူထားတဲ့ကျွန်တော်ရဲ့နားတဲ့ချိန်နားရမယ့်အချိန်ကိုကျွန်တော်ကရေပူရအနေနဲ့ပြောပြပေးခြင်းဖြစ်ပါတယ်ဗျအားလုံးပဲအဆင်ပြေကြပါစေ